မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဥပဒေပြန်ပေးချင်းနေဥက္ကဋ္ဌကိုလုံခြုံတပ်ဖြတ်ခဲ့တဲ့တနက်သမားကြည်လင်းနဲ့အပေါင်းပါ3ယောက်ကိုစက်တင်ဘာ29ရက်နေ့ကအင်းစိန်မြောက်ပိုင်းခရိုင်တရားရုံးမှာ28ကြိမ်မြောက်ဖြင့်ရုံးထုတ်ဆစ်ဆေးခဲ့ပါတယ်။ဒီရုံးချင်းမှာတော့ဥက္ကဋ္ဌကိုလုံခြုံတပ်ဖြတ်ဖို့အခကျင်းဝင်ပေးပြီးကန့်လန့်ခံရတဲ့ကိုအောင်စွန်းနဲ့တူဂျင်းမာမင်း SB2 ရဲ့မူဝင်းစွန်နဲ့တရားလိုပြတက်စီ2ယောက်ကိုဆစ်ဆေးခဲ့တာဖြစ်ပါတယ်။အခုဆိုရင်ဥက္ကဋ္ဌကိုလုံခြုံတပ်ဖြတ်ဖို့ကြံစီရဲဆိုတဲ့အချက်ဟာညင်းမရအောင်ရုံးလုံးပေါ်လာပြီးနောက်ထပ်ပို့ပြီးရုံးလုံးပေါ်စီမဲ့တက်စီတွေလာတော့မယ်လို့ဦးရောဘတ်ဆန်းအောင်ကပြောပါတယ်။မြင်းမပင်က SB2 ရဲမှုကိုဝင်းစော်ရဲ့ထွက်ဆိုချက်ကြောအဲ့ဒါစိုက်ကဲအဝေးရောက်စသည်ဖြင့်အားလုံးဟာအခုပို့ပြီးတော့ညလုံးပေါ်လာပြီတက်တေတွေကလည်း80ကနေ42ယောက်ဆိုတော့တော်တော်လေးလေးရှေ့ကိုတိုးလာနောက်လာမဲ့တက်တေတွေကပို့ပြီးတော့စိတ်ဝင်စားစရာကောင်းသလိုအမှုတစ်ခုလုံးရဲ့တရုတ်စကံကိုပို့ပြီးတော့ခေါ်နိုင်မဲ့တက်တေတွေလာတော့ပါမယ်ဥက္ကဋ္ဌလုံခြုံခံရမှုနဲ့ပတ်သက်ပြီးလက်ရှိချိန်ထိတရားလိုပြတက်သေး42ယောက်ထိစစ်ဆေးခဲ့ပြီးဖြစ်သလိုနောက်ထပ်ရုံးချင်းကိုတော့အောက်တိုဘာ23ရက်နေ့ကိုထပ်မံချိန်ဆထားပါဗျ။ဒီနေ့ရုံးချင်းမှာတရားခံရှင်းနေရအားလုံးကုကုကိုပြန်သွင်းသလိုဖြစ်နေတယ်လို့ဆိုလာသူကရှင်းနေဦးနေလာပါ။အားလုံးပြန်ကြည့်မယ်ဆိုလို့ရှိရင်တို့ရဲ့ဒီအခုကမှပေါ်ဒီတို့ရဲ့ပြန်လည်ဆွေးနွေးခြင်းအရာပေါ်ဆိုးနဲ့ပေါ်ဝင်းတော်တို့တွေ့ဆုံတဲ့အပိုင်းကိုဝန်ခံပြီးတော့မိသွားတယ်။အဲ့တို့နေမတွေ့ဘူးမတွေ့ဘူးလို့လုံးဝမငင်းသွားဘူးအဲ့တော့ဒီနေ့စစ်ချက်ဒီအားလုံးကိုကြည့်မယ်ဆိုရင်အားလုံးကိုထုတ်ပြောမယ်ဆိုရင်တော့တရားခံရှိနေတဲ့အားလုံးကဘောဓမာစကားတွေပြောရရင်တော့ကိုကြည့်သွင်းသွားကြတာကိုတွေ့ရပါတယ်ဆိုတော့ဒါတော့ပဲတွေ့ကြည့်ဟုတ်လူတော်တော်များများရဲ့စိတ်ဝင်စားမှုခံရတဲ့တေလိုပြတက်တီကတော့ကိုအောင်ဆိုပါသူကတော့လူတက်ပေးဖို့အောင်ဝင်းစော်ကလာရောက်တွေ့ဆုံပြောဆိုတဲ့အကြောင်းထွက်ဆိုခဲ့တယ်လို့တရားခံပြေးအောင်ဝင်းခိုင်လည်းအခုချိန်ဆိုလက်စပြောက်ခံလိုက်ရတော့ပြီလို့သူကယူဆနေပါတယ်ဒီနေ့စမီးတော့ကျွန်တော်အကောင်းဆုံးခြေနိုင်ကြတယ်ကျွန်တော်အစားနော်ကျွန်တော်ပြည့်ကျင်ခဲ့တဲ့ကံအမှန်တကယ်အကောင်းဆုံးကျွန်တော်ပြောဆိုရတယ်အိုဝဲခင်ရတော့ကျွန်တော်ကပြင်ရလဲမဟုတ်ဘူးဘူးဘွားလာတဲ့ကောင်ဆိုကျွန်တော်တို့အတွေ့အများပြောမစမ်းဘူးအိုဝဲခိုင်ကျွန်တော်ကျွန်တော်မရှိတော့ဘူးကျွန်တော်ထင်တယ်ရှင်းတတ်ကျွန်တော်အစားကျွန်တော်ဟဲ့ပြင်းနေကျွန်တော်ဒါသူ့အထက်ကလူဆိုရင်သူ့ကြောင့်ဘာမှမခံတော့ဘူးကျွန်တော်ရှင်းထုတ်ခဲ့တော့